အဲ့ဒါမဖြစ်နိုင်သေးပါဘူးဗျဝေးလိုပါသေးတယ်ကျွန်တော်ဟိုလောက်ဆာကြီးအများရှိပါသေးတယ်ဗျဟိုပရမတ်တာတော့မပြောလို့မရဘူးဖြစ်နေဖြစ်သွားလိမ့်မယ်တော့ပဲဒီဟိုလိုသေးတယ်ဟုတ်ကဲ့အခြေရတာရပါတယ်ဗျဒီကျွန်တော်ရာသီဥတုကောင်းပါတယ်မိုးတက်လေညတော့မိုးတက်ဘက်ဆိုတော့တိုက်ပါတယ်ဗျအဲဒါကတော့ကျွန်တော်နားလဲမှုပေါ့ကျွန်တော်လိုရတဲ့ချိန်သူကူညီပေးတယ်သူလိုရတဲ့ချိန်ကျွန်တော်ကူညီပေးတယ်တော့အပြန်လန်နားလဲမှုပေါ့ပြန်နားလဲမှုတွေကပြန်တုံမတူဘူးပေါ့ကျွန်တော်ကရန်တုံမတူတတ်တယ်သူလည်းတုံမတူတတ်တယ်သူစရာကူးတာအတုံမတူတာကူးပါဘာဖြစ်ဖြစ်သူဝေါ်မှာလိုက်လောက်တာအစားလက်လူပြီးပဲတုံမတူအဲမကောင်းတော့မကောင်းဘူးမလဲခလေးဆန်တာပေါ့လေတုံဝေဒီတစ်ခါရရင်ကိုယ်ကလည်းအဲ့လိုမျိုးတလိုက်တုံမတူတာပေါ့ဟုတ်မဟုတ်စကားပြောတာမရှိအဲ့ဒါဟုတ်မဟုတ်လိုက်တဲ့နာရှာအဲ့ဒီကတော့တော်ဒီချစ်ပေးနံပြောတာပေါ့လေကိုကပိတ်သက်ကိုအရှိကိုမချပြအတိတ်မချပြဘူးတည့်တဲ့လူတော့တည်တယ်လေအဲနားလဲတယ်နားလဲတယ်အဲဆိုကြောလဲချစ်သူရှိလို့အားမပေးကြရလဲရှိတယ်တုပ်ပဲတည်တာအေးစေးပါကိုသွားမလန်တလန်လေးဟုတ်တယ်ဘောတဘောကြောင်းမယ်ဗျကြောင်းကြောင်းမယ်ဆိုတာသူကလဲသူမိဘအနေနဲ့ရှိတယ်လေသူမိဘလဲပုံနေပိုင်းတင်တာကြရင်တော့မကြိုက်ချင်ဘူးကြိုက်ချင်တော့တိုင်းလေးပဲကောင်းပါလေကျွန်တော်ကလည်းမထုတ်ပြချင်ဘူးဒီမှာသူရံလည်းနေရသွားရတာလားကျင်းချက်သွားမှာစိုးတယ်သူကလည်းလည်းလို့ထင်တယ်ဘဝနေရမကြိုက်ဘူးသူကလည်းသူ့ရဲ့တော့ဝင်တို့ရတယ်ဆိုတော့ကိုယ်ကိုယ်နေထိုင်နေရအောင်အစင်းရတာပေါ့ဟိုကိုခါကျရင်မပိုးလို့ဘာလို့နဲ့သွားရတာဆက်တဝင်တို့တာပေါ့လေပိတ်သက်ကလည်းဝိုင်းလော်တာဟိုဒီအတိုင်းဟိုယူလိုက်ပါတော့လို့ချစ်သိဖြစ်လိုက်ပါတော့လို့ဘာလို့ဝိုင်းလော်တော့တကယ်မှာ main လေးပဲလေဘုရားဟိုဘာသာနူရတာမလို့လေဟုတ်တယ်ဗျာအဲတဝန်တူတာပေါ့ကိုလည်းအဲတန်စင်ကြီးရတော့ဟဲ့လေဟဲ့လေအာဒီတိုင်းလည်းချိန်ပေးပါလို့ပြောချင်ပါတယ်အဲတော့တဝန်ကကိုတူတူကိုတူတော့ပြောသားမလို့ပြောသားပဲကြည့်ပါဟုတ်လောလောကျွန်တော်ကတော့ရှုပ်ပွဲတွေပဲသွားနေတယ်ရုပ်ရှုပ်ပွဲလေးသွားတယ်အခုနလာပိုင်းမှာတော့ကိုဘိုးမျိုးစစ်ကထုံးမဲ့ group တွေထဲမှာပါထားတဲ့တပုတ်နလာပိုင်းထွက်လိုက်မယ်ပြီးရင်သုံးနာပိုင်းမှာတော့ကျွန်တော်တချမ်းတချင်းလေးတပုတ်တင်လို့ရှိတယ်ဗျဟုတ်အဖက်ဆိုင်တော့အလုပ်ချင်တော့အများကြီးပဲပြောကြပြထွက်လာတဲ့အခွေလေးကတချင်းဆယ်ပုတ်တည်းက၈ပုတ်လောက်ကို line video လေးတင်ဖို့ရှိတယ်ဟုတ်ပြီးတော့သူတို့ပြည်သက်ကြိုက်မဲ့တချင်းအခွေနောက်တစ်ခွေလည်းထပ်လုပ်နေတယ်ပြတရောတင်နေတဲ့တက်နေဟုတ်ဟိုတိတဲ့ဆိုင်အခြေခံမှရှိပါသေးတယ်ဟို professional ဘက်သွားဖို့ကြတဲ့ကတော့အများကြီးတင်ယူရအောင်မယ်လေ့လာအောင်မယ်ဟိုပုတ်ကိုဝန်းစာလေးဖြစ်ရတာဗောလေဒီမှာသွားဖို့ဆိုရေသွားဖို့ကတော့ဝန်းစာပြေးမှရမှာဟုတ်ဟုတ်ဟုတ်ကဲ့ပေါ့ကျွန်တော်ရှိုးပွဲသွားရင်ကျွန်တော်ကိုယ်တိုင်ဆိုမယ်ကျွန်တော်ကိုယ်တိုင်တီးမယ်တီးပြန်အဲဆိုလိုဖြစ်ဖြစ်အင်တာဗျူးဝင်တီးမယ်အဲ့လိုမျိုးအဲ့လိုမျိုးလုပ်ချင်တာကဒါပြောချင်တယ်ဟုတ်ကဲ့ပါအခုချိန်အနည်းရောအဝေးရောအားပေးနေကြတဲ့ငယ်ချင်းမိတ်ဆွေတွေအားလုံးအားလုံးကျွန်တော်ကောင်းထပ်ချူသားပါမယ်အဲ့တို့လည်းကျွန်တော်အားပေးကြပါအောင်ကျွန်တော်လိုရတဲ့ရှိနေဝေဖန်ပေးကြပါအောင်ပြောချင်ပါတယ်ကျေးဇူးပါ